အားလုံးပဲမင်္ဂလာပါရှင်။ myancrypto ကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ Walcott ရဲ့ rebranding နဲ့အတူ development အသစ်တွေကြီးညာလာဆိုတဲ့သတင်းနဲ့အတူ USSCC ရဲ့ Bitcoin ETF Extra မှာအတွက်အဓိကမင်းသားကိုဖမ်းမိထားပြီးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။မြန်မာကတော့စီစဉ်တင်ဆက်သူ Kiki ပါ။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ Walcott ရဲ့ rebranding နဲ့အတူ development အသစ်တွေကြီးညာလာဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။အလုံးတွေနဲ့မျက်လုံးစကန်လိုက်panel လုံးအစိုးရတွေနဲ့ခဏပြဿနာတက်လေးရှိတဲ့ Walcott ဟာ Wall အဖြစ်နဲ့နာမည်ပြောင်းပြီးခီးဆက်ကြတော့မှာပါ။နာမည်ပြောင်းလိုက်တာနဲ့အတူသူတို့ရဲ့မျက်လုံးစကန်ဖတ်တဲ့ Wall of Version အသစ်ကိုလည်းတခါတည်းမိတ်ဆက်လာခဲ့ပြီး hardware အပိုင်းမှာဆိုရင် Nvidia hardware တွေတုံးထားကြောင်း Wall founder Sam Altman ကဆိုထားပါတယ်။ Of Version အသစ်ဟာအဟောင်းထက်၅ ဆပုံမြန်တယ်လို့အစိပ်အပိုင်းနဲ့ဝန်အားများပိုခံနိုင်အောင်ဖန်တီးထားကြောင်းလည်းသိရပါတယ်။မကြာခင်မှာလည်းတချို့နိုင်ငံတွေမှာ Wall of တွေထားပေးသွားတော့မှာဖြစ်တယ်လို့ Wall ID လို့ရှင်သူတွေအနေနဲ့ကိုယ်တိုင်မျက်လုံး scan ဖတ်ပြီး Wall ID တွေယူလို့ရနိုင်တော့မှာပါ။ Wall of အပြင် Wall application ကနေတဆင့် NFC စနစ်ပါဝင်တဲ့ passport တွေခိုင်ဆောင်ထားသူတွေအတွက် Wall ID ထုတ်ယူလို့ရနိုင်ဖို့စီစဉ်နေကြောင်းလည်းဆိုထားပါတယ်။နောက်ဆုံးတစ်ချက်ကတော့ Wall ID Deepfake software ကို application တစ်ခုထဲမှာတွင်ထားရုံနဲ့ဒီ application ပေါ်မှာတင်လိုက်တဲ့ဗီဒီယိုတွေဟာအစစ်အား Deepfake နေတဲ့မျက်နှာပြောင်းထားတဲ့ဗီဒီယိုတွေလားဆိုတာကိုလည်းသိနိုင်မယ့်နည်းပညာကိုမိတ်ဆက်သွားခဲ့တာပါ။ဥပမာ YouTube ပေါ်မှာမကြာခဏတွေ့နေရတဲ့ Deepfake ဗီဒီယိုတွေကို Wall ID Deepfake ကနေအတူလားအစစ်လားခွဲပြီးနိုင်မှာဖြစ်ပြီးအလိမ်ခံရတာတွေကနေပါရောနေစိမ့်မှာဖြစ်ပါတယ်။ဒီလို development အသစ်တွေအပေါ် Wall ရဲ့ cryptocurrency WLD ကတော့ဈေးအကျတွေနဲ့တုံ့ပြန်ခဲ့ပေမဲ့မကြာခင်မှာပဲ Bitcoin ဈေးတွေထိုးအကြမှာဈေးပြန်ကျသွားခဲ့ပါတယ်။နောက်တဲ့သတင်းတစ်ပုဒ်အနေနဲ့ USSCC ရဲ့ Bitcoin ETF Extra မှာအတွက်အဓိကမင်းသားကိုဖမ်းမိထားပြီးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ USSCC က Spot Bitcoin ETF တွေကိုတရားဝင်ခွင့်ပြုရတဲ့ခင် SCC ရဲ့ X ကနေ Spot Bitcoin ETF တွေကိုခွင့်ပြုပေးလာပြီးဖြစ်ကြောင်းစတင်ခဲ့တဲ့ပုဂ္ဂိုလ်ကိုဖမ်းမိသွားပါပြီ။2024ခုနှစ်ဇန်နဝါရီလတုန်းကဒီကိစ္စဟာအတော်လေးကိုဟိုးလေးတကြောဖြစ်ခဲ့ပြီးဒီသတင်းအမှားကြောင့်ပဲ Bitcoin ဈေးတွေထောင်တက်ခဲ့တယ်လို့ပြန်လည်ထိုးဆင်းခဲ့ပြီး future position တွေဒေါ်လာမီလီယံနဲ့ချီအရေးပြောသားခဲ့ပါတယ်။အခုတော့ဒီကိစ္စအတွက်တန်တရားရှိခံရသူဖြစ်တဲ့ Alabama ပြည်နယ်သား25နှစ်အရွယ် Eric ကောင်စီဂျူနီယာကိုဖမ်းမိထားပါပြီ။ Eric ဟာ Simswap နေကနေတဆင့် SEC ရဲ့ X အကောင့်ကိုထိန်းချုပ်ခဲ့တာဖြစ်တယ်လို့ Eric ဟာ Ronnie Easy Money ဆိုတဲ့နာမည်တွေနဲ့လည်းတပားသူတွေရဲ့ ID တွေကိုခိုးယူခဲ့ပြီးအဖွဲ့လိုက်လှုပ်ရှားသူတဦးလည်းဖြစ်ပါတယ်။ SEC ရဲ့ X ကိစ္စမှာတော့ Eric နဲ့အတူပူးပေါင်းဆောင်ရွက်သူတွေလည်းရှိခဲ့ပြီးဒီလို Simswap လုပ်ပေးဖို့စိတ်ခိုင်းသူတွေတက်ရှိတယ်လို့ Eric ဟာလည်းဒီအမှုအတွက် Bitcoin နဲ့ငွေလက်ခံရရှိခဲ့ပါတယ်။ဒါကြောင့် Eric ကိုစိတ်ခိုင်းသူတွေဟာခဏတာအတွင်းမှာ Crypto ဈေးကွက်ကိုတက်ရောက်မှုကြီးဖြစ်အောင်ကစားဖို့အကွက်ကြစီစဉ်ခဲ့ကြပုံပါပဲ။ဒီအမှုရဲ့ရည်စရာကောင်းတဲ့အချက်တစ်ခုကတော့ SEC ရဲ့ X အကောင့်ကိုခိုးယူခဲ့ပြီးနောက်ပိုင်းမှာ Eric ဟာငါ့ကို FBI ကလိုက်နေတာဟုတ်မဟုတ်ဘယ်လိုသိချသိနိုင်မလဲ FBI ဒါမှမဟုတ်ဥပဒေအရာရှိတွေကငါ့ကိုလှုပ်ဝက်စုံစမ်းနေတယ်ဆိုတဲ့သင်္ကေတတွေကဘာတွေလဲဆိုပြီး Google မှာရှာဖွေခဲ့ကြောင်း FBI ကြေညာချက်ထဲမှာဖော်ပြထားတာပါတကယ်တော့ဒီကိစ္စနဲ့ပတ်သက်လို့ USSCC တို့အတော်လေးကိုရှင်းလိုက်ရပြီးဟက်ခံရကြအောင်ဆောင်ပြီးဈေးကစားရဲဆိုတဲ့ဆွဆွဲချက်တွေကိုလည်းအတော်လေးခံလိုက်ရပါသေးတယ်ဒီကိစ္စဖြစ်ခဲ့တော့ကဈေးအတက်ကြတွေကြားမှာငိုတုံမေသူတွေလည်းကောင်းကောင်းကြီးမှတ်မိကြအောင်မဲ့ထင်ပါတယ်။မှတ်မိကြတဲ့ရင်ကုန်းမဲ့မှာအမှတ်တရလေးတွေရေးပေးသွားကြပါအောင်။ဒါကတော့myancryptoကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။